ှန်ဆက်ဆံမိသွားတယ်တခြားပါတီနဲ့စီယုံကိုစီစီစီမစီချူရကြီးကကျွန်တော်တခြားပါတီစီတာကဘာကိုဆိုလဲလို့ကျွန်တော်ရှိစားရဲတခြားပါတီကျွန်တော်တို့ချိတိုင်းသားတဲ့ကပါတီလားလို့အပြီးကောင်းဆုံးအဆင့်နဲ့ကျွန်တော်ခွဲထားတာကျွန်တော်သိတယ်လို့ဆိုတော့ဒီတုံးပါတီကပူပေါင်းမိပြီအစိုးချင်းတို့ကပါတီရှိတယ်သူတို့နဲ့လည်းကျွန်တော်တို့နှိမ့်နိုင်နေပါလေမိဘတို့ပေါ်လာတာပေါ့လေအစိုးချင်းနဲ့မှာအရှင်းတယ်ဒီဆိုင်ဘော်ဒီလာတီနဲ့ဥပမာမကွေးတို့နော်သခိုင်တို့ဆိုင်ဘော်ဒီတီလာနေချူစော်တဲ့ပုံစံမျိုးမဟုတ်ဘူးလားဆိုတဲ့အမိန့်လေးရှိတယ်ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့မိကတလူကျွန်တော်ကဥပမာကျွန်တော်ကိုကျွန်တော်အခါဖလန်ပေကာရောအာလိုင်လို့ခေါ်တယ်တင်းပေကာဇောမီလို့ခေါ်တယ်တချို့ကချူပေါ့နော်အဲ့ဒီလိုမျိုးဆိုအာလေးနေနဲ့ထောင်ထားတဲ့ပါတီကြီးစီးတယ်အဲ့ဒါကိုအချိန်မသိဘူးဘာလို့အဲ့လိုတောင်းတာပဲသို့တော်ကျွန်တော်ကငွေဆိုအားလုံးပါဝင်တဲ့ပါတီရကစီနယ်ဒီဖြစ်စီစီနဲ့ဒီစီနယ်ဒီမှာအကုန်လုံးစမ်းတယ်နေလို့ရတယ်ဒီကောင်းဆောင်ပိုင်ချူတာဟာလေတချို့ကတော်ပေါ်ကနေမီပြန့်ကိုလာချူကြော်ရဲအာလာလွတ်မှုတွေပေါ့အမေတင်လွှဲတာစီးတယ်ဒီကောင်းဆောင်ပိုင်သူမဟုတ်ဘူးကျွန်တော်တို့ကအချင်းကိုအလုပ်လုပ်တာပဲစီးတယ်အာစကချီမှာကျွန်တော်ပြောတယ်လို့ပေါ့ဒီကောင်းဆောင်ကလိုအပ်ရင်မနဲ့ဖျားအမေဘူးကလည်းဖြစ်နိုင်ဘသူမှမဖြစ်နိုင်လေဆိုတာကိုကျွန်တော်တခါအချင်းချင်းဖွင့်ထားပါလေလို့ဆိုတော့ဒီပါတီကချင်းပြည်နယ်ကတော့ပါတီမဟုတ်ဘူးမြေပြန်ပါတီလည်းမဟုတ်ဘူးချင်းတပြူသားလုံးနဲ့ပါတီဆိုတာအားလုံးအရင်ထဲမှာပိတ်ထားပါကျွန်တော်မြေတရက်ကမှလည်း No LLD နဲ့ USDP ဘယ်ဟာနဲ့ပေါ့လဲတဲ့လက်ဆိုတာတစ်ဖက်နဲ့ခုတ်လက်ခုတ်ကြည့်လို့မရပါဘူးမဟုတ်လားသူတို့ဘက်ကလည်းလက်ကဆန်းလာပြီးတော့ကမှတန်ထွက်လာမှာပေါ့အဲ့ဒီကကျွန်တော်တို့ပဲပေါင်းရှင်ပေါင်းရှင်သူတို့ကမပေါင်းရှင်လို့ဆိုကျွန်တော်တို့ပဲတတ်နိုင်မလဲတဖက်သားတိတော့ချင်းယူတဲ့မိမနေတဲ့ယူလို့မရဘူးလေ USDP လဲအဒီပမာတိုင်းသားပါတီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မိနာယူစင်စင်တကဖွင့်ထားတဲ့ဘသူနဲ့မဆိုကျွန်တော်တို့တိုင်းပြည်ထောင်စုကြီးကောင်းစားရေးအတွက်တိုင်းဓာတ်မှုရေးအတွက်အတူတူလုပ်လို့နိုင်သို့တော့ခုဖက်မှာသူတို့ဖက်မှာလည်းတကဖွင့်ဖို့လိုအပ်တာပေါ့နော်ဒါယူစင်စင်လေးပါဒေါက်တာပါစာပြောတော့တယ်ကျွန်တော်တို့မဘတ်လို့အဘိဓါရှိကိုကျွန်တော်စီရင်တည်တဲ့အခါအပြောခံတာဝေဖန်ခံတယ်ခဏခဏကျွန်တော်တွေ့တယ်ဆိုတော့ကျွန်တော်တို့ကအဘိဓါရှိကိုစီရင်တည်တာဟာအလုံးကြည့်တဲ့တိုင်းပဲမြန်မာပြည်မှာကျွန်တော်ငင်းချက်ကြီးလို့ဘာလို့မှမလဲဥက္ကဋ္ဌဥပမာပူဇော်လို့ပုံမှန်လို့ဆိုတော့ခဏခဏကျွန်တော်တို့ပါတယ်တိုင်းရင်းသားကိုကျွန်တော်တို့ဆက်ဆံတဲ့အခါကျွန်တော်တို့ချင်းတိုင်းရင်းသားကိုလူရမှာတွင်သီးမှုနော်အထူးသဖြင့်2015မှာကျွန်တော်တို့ဘုံပုံစီတုံရပဲရတဲ့အခါကျွန်တော်တို့ရအတန်ခမကောင်းတာမဟုတ်ဘူးအတိတ်ပဲစီစီပြောနေလေကျွန်တော်နောက်ခါမှာပြည်သူမရှိမှတီးတဲ့အခါကျတော့ချင်းပါတီမှာရက်တီမှာမတီးတဲ့အခါကျတော့ကျွန်တော်အတန်အလကားဖြစ်သွားတယ်အရာမရောက်နိုင်ဘူးကျွန်တော်ဘာမှတိုင်းရင်းသားကြွတော်ရအကုန်လုံးကျင့်ကြုတ်ထားရဆိုတာလောကုစအလုံးတည်ပြီဟုတ်ပြီစခိုင်တိုင်းသားတကူကကြွတော်မှာဖြစ်ဖြစ်တကူကစကားပြောတော့သူဘလို့နားဆွတ်တယ်စခိုင်ကအရှက်ကပြောလိုက်ဘလို့နားဆွတ်တယ်အရင်တည်းကလို့လို့လဲဆိုတော့ကျွန်တော်တည်တယ်အထုမဲ့ဒီလိုမိမှုချင်းတော့အလကားလုံးပြောပါဘူးသူတို့ကျွန်တော်မှာနိုင်ငံကြီးရဲ့ချင်းအမင်းသားကြီးချင်းနင့်ကြလုံးတယ်လို့သူမြင်တဲ့အခါကျွန်တော်ပါတီကိုစားတော့တက်တယ်လို့မျက်နှာငယ်တယ်အရှက်တပွေးဖြစ်နေရတယ်ကိုမျိုးသားပါတီကိုကကိုလူမျိုးကထောက်ခံမှုအားပြမှုမရှိတဲ့အခါဘလို့လို့ကျွန်တော်တို့ကလှုပ်လှုပ်နိုင်ပါလေကျွန်တော်တို့မတီးရမဟုတ်ဘူးဒီကထောက်ဆောင်ချင်းဒီကအတွင်းချင်းမှုတွေရှင်းတဲ့ဒီကမြန်မာပြည်ကဘယ်သူနဲ့တွားပညာကြီးမှရောကျွန်တော်လူငယ်တွေရောနိုင်ငံချပြန်နေပြီနိုင်ငံကြီးလောကမှာလည်း20 30ကျင်လေလာတဲ့ပုဂ္ဂိုလ်တွေကျွန်တော်တို့ကျန်ပြုတ်ချက်အမေနေဝီမှားရတာကောင်းတယ်လို့ပြောပါတယ်ဘာပြိမဲ့ impact ရှိနေတယ်ချင်းတွေပြောတာကမလုံးသားတဲ့ပုံမဝတ်နိုင်တာကချင်းပါတယ်ကိုချင်းပြည်ကထောက်ခံရမှာမသိကြလို့သူတို့ကပုတ်ပေါ်တဲ့အပြင်းအထန်ကြီးပြောလက်မခံ
era di capo pure a tutto prima trosse ma no poi c'è non c'è niente che sa ma sono in alle loro mi hanno in lì ai adesso te ne ci viene le lui si no pion me me non c'è la cave di quello mio don me già fa ma te a più dai ma me la ve lo lo a che lo sta ciò credo che lo la pion ni la pion me se non lo pio la sure kha cha do di ha ti di pi pa ti di zong sa me pa ti le ma go ngai sa pa de mo nok ka ka pa ti le ma go a lu ma to chi chi de ta lu pa ti du kha ta dai so lu me su le thong cha me kha mo la ho la pi sa ni ya le a chi lo me chi le ba ma ta lu lu a na ya sa se ko mu sa le chi sure kha cha do ma pa ta lo a ba ba le tu le ha myo du ka ba be pyo pyo nenen chulu phek ane lu che de chulu ye lu a che pi twe lu a che a myu ta ta lu lu a che lu chulu phek ka che pya lu ane de lu chulu ka tu pe che ne ku min jaw mi da yi ta won che ne pat de ko lo yan kun dai ma chulu ta ne to lo a di la de tu to e sa yin ne ne ni ra mya de a lu ti ta ne yi lu pon wan si ba da ka ma tong so si ye di jaw won di sa ne chi ka ko di ma pa de tu to tu to so ka si a ko le si ka yi jaw won di chulu le yi jaw di le a chi lu ma sa kai dai ya ko le sa kai dai ma 27 minute ne ma chi ni si a ko lu ma chano ko yi jaw di myo de so lo nga ni ka la chano tu jaw ya ma myama pi ma yi jaw won di 29 pa si de ပမာတိတ္တရည်ဝင်ချင်းငါအုပ်ရှိတယ်နော်ပမာတိတ္တမဟုတ်ဘူးလို့မပြောနဲ့ဒီတော့ဝင်ချင်းမှာတော့ပမာလေးတိတ္တပဲဆိုတော့လာတာနော်ပြောလိုက်ရှူလိုက်တစ်ခါကြောက်တော့တိတ္တဆိုတော့ကျွန်တော်တော်ပေါ်သားနော်ပမာမအပလို့ပုံစံမျိုးပြတာအမှန်ကတိတ္တတယ်မှာပမာကြီးတော့ဝင်ချင်းအများဆုံးနေပါပြီဒုတိယအကြိမ်ရှမ်းချင်းသူတို့29ခုပန်းအပင်ဖက်ရေရောင်ကြီးထဲကိုအစီအစဉ်မရှိဘူးလို့ကျွန်တော်ပြောရင်မှားနိုင်တယ်ပြတော့ကျွန်တော်ချင်းမရှိဘူးရှင်းမဆွေချာကိုလက်ကြည့်စားစီမုံအများကြီးရှိငါတော့မကတင်းချင်ရှိတူတော်သူတို့လည်းပြက်တာတက်တာကမ္ဘာပုံချင်းမှာလူမျိုးဗမာကုခွေကြီးဘုဒ္ဓပုံစံမျိုးပုံတွေကဘယ်လဲနမ်ဖိုင်မောနမ်တော့ကိုလူမျိုးပြောက်လို့ခေါ်ရမလားအမျိုးခံရဲ့လူမျိုးပုံစံနဲ့ဖြစ်တယ်ကိုယ်ကိုယ်တိုင်ပြောလို့လာတော့မသိဘူးအတူကောပိရန်ကုန်တိုင်းကိတာစီမှာငါအတော့ကျွန်တော်တို့ရှိတော့မှဒိုင်းလူသားကြီးရောင်ချီရနိုင်တယ်ကျွန်တော်မချစ်ဘူးတူတော့ကျွန်တော်တို့ဒီနေ့ပြဆက်ကိုရဲ့အကျိုးရလာရလာကိုကုန်ကုန်အတုံးချတိုင်းကျွန်တော်တို့ဝန်ကြီးတပါတော့ကုန်ကုန်ရနိုင်ဘယ်လိုလဲမြူနယ်အတီးကြီးမှာကျွန်တော်ရှိသလောက်တတောင်းနဲ့တောင်းတုံးတုံးလေးတောင်းငါးတုံး၆တုံးလူဦးရေကိုဥပမာအင်းစိမြောက်တော့ဆွေပီတာအဲ့ဒီနေရာမျိုးမှာကျွန်တော်ဆိုင်းဘော့တောင်းပြီးတော့ပါတီဝင်လူဦးရေကိုစုထားလိုက်ရင်တပါတီမှာနော် GNLD ပါတီအဖွဲ့ဝင်ခါကြံကုန်တိုင်းဒီစားရှင်မှာလူတတောင်းမဟုတ်နှစ်တောင်းမဟုတ်တထောင်ဖြစ်ဖြစ်စုံလင်းဒီစီရယ်ဆိုရင်ယူကပ်ပွဲမှာစတဲ့ဒီကဝန်မပြိမ်တိတိုင်ပါတီကြီးလို့ခေါ်တဲ့ NLD ချဲ့ခိုင်းလေး PPP PP တွေကိုလက်ပြမယ်အစိုးရဘွေတို့တို့ကိုမြစ်မထားနိုင်အစိုးရဘွေကကျွန်တော်တို့ထဲမှာအာပညာတတ်လူတော်တွေဝန်ထမ်းဟောင်းတွေအများကြီးအစိုးရလုပ်နေတဲ့စီပင်ဝေးလာတဲ့ဘာလဲအမျိုးမျိုးပေါ့လုပ်နေသူရှိပါတယ်လို့အပြီးအယူလုပ်လို့ရတဲ့နိုင်ငံကြီးကဒါပါဒီတန်ကြီးရဝင်ကျလို့ပြောတော့တော့ခက်နေတယ်ဒါပြဒါတော့ကျွန်တော်တို့ရမှာပဲကျွန်တော်တို့မဲ့အလကအလဟတ်တဖြစ်နေတယ်ရကူလေးတန်ကြီးကျွန်တော်တို့အင်ဆောင်ဆုံးသွားမှာတစ်ခါတည်းဘူဟူပါတိပြလက်ကြည့်ကြပြီးလာမဟုတ်လားသူတို့တဆုတစည်းနဲ့ကျွန်တော်မဲ့ပြတဲ့နေရာကိုကျွန်တော်တို့အလားအလာအစီအစဉ်ရန်ကုန်နဲ့အစိုးရဖွင့်နိုင်တဲ့ပါတီနဲ့ချစ်ဆက်နေရင်ဒီကုမဲ့မထိတ်ခဲ့ကျွန်တော်တို့ဝန်ကြီးတဲ့နေရာကကောင်းကောင်းရနိုင်တယ်အဲ့ဒါကတော့လူကြီးကကျွန်တော်တို့ကျွန်တော်တို့လည်းခဏခဏပဲပြောရှူတော့ဒီအစည်းအဝေးပြီးတာနဲ့မြို့နယ်အသင်းကြီးမှာကျွန်တော်တို့ပါတီဖွဲ့တယ်ကော်မတီဖွဲ့ဒီစုလူရာကစီအန်အယ်ဒီပိုပူလာပြပစီရဲ့ဘောက်ဘူးရန်ကုန်မြို့မှာရှိတဲ့
jangan kau jangan kita si masih re, mata iya ya, lo lalu lalu kuku kuku terhadap masih strong, yang satu pun mau maya, macam di pihak ini macam dua lagi, macam di koko lo lo maya, pasport lagi koko lo lo maya, tangsi kainai, lili sop halan sendo, tin luai, ngaca lah sendo kaya, erari. Chungin tu awal lumba ni kan, civil society kan tu nanti macam le, di check TV awal lumba ni kan, nengah zibat ni. Ela ni bukan lu, cinta ini saja, cinta ini saja macam le, cinta ini macam sosial bimbo buat cinta baru lu le, ini buat cinta cinta buat cinta, jadi lu main buat tu cinta ini, siapa lu sih kong kong ni? Ini cuma jadi lu channel di kong kong ni lugu, upah mati angin sa, usan nado. ที่ไหนเนี่ยถ้าตุ้งเพื่อนพี่บอกที่ตรงนั้นโอ้มากางเงินอะโอ้ผู้ชายมุ่งปัจจุบันวันที่ที่ภาษีจะรู้ว่าแค่แค่รู้ส่งรู้อุปมาอินเตอร์สติ้งจะรู้ส่งจบจะชี้จบมาจะรู้ทุกส่งใครเนี่ยเพื่อจะได้ป้องสุ่มชี้ในอินเตอร์สิ่งใส่กันอ่ะโอ้ผิดสิบปีในโอ้กูงี้สักสิบปีในโอ้วันที่จะไปยังไงเนี่ยสวย มันเป็นแค่ความมั่นใจที่มาตรงยุ่งพ้นเนี่ยครับกูมีจ้าวเว้ยมันตัวกูหาไม่รู้แต่พอท้าจ้าวสกัดเส้นมีเส้นปาบีจ้าวอ้าวช่วยมันได้ยังไงจ้าวเนี่ยจะเส้นเทมาจะรูปปั้นที่จะกูที่สิ่งเอามาเนี่ยสุราคาตัวจ้าวเนี่ยอ้าวมันตัวสุโรลาวากันเนี่ยกูน่ากูมันสังเกตอยู่กันรู้ สู้ความรู้ลุ่มเลยสุดเลยไม่ได้นอนไปมาแค่ตัวกูบ่เนาะสุดท้ายเราจะมาที่จะมาตุ้ดเทศน์มาทำพิธีจริงเลยมาทำมาสิ่งก็ยกกระเป๋าเราลงจากที่อันนี้เนี่ยมาจะรู้เรื่องจริงเลยอยากไปดูสักที